အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ baseball reaction channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့ဘိုးကြီးညိုမျိုးစင်ဟာလက်ရုပ်ရင်ပါပြီးပြည်စုံတာမကဘူးပေါ့နော်တတိရှိုံတာမကပဲနေနှလုံးရင်ပါလဲပြည်စုံနေဆိုတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ပေါ့နော်ဆရာဆရာမတွေကိုစာသင်ပေးတဲ့အခါမှာတကယ်ပဲဟောပြောအရင်အလွန်ပင်ကောင်းနေဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ကင်ဒီမှာရှိတဲ့ဆရာဆရာမတွေကိုဟောပြောတဲ့ဗီဒီယိုဖိုင်လေးကိုကြည့်ရမှာဖြစ်ပါတယ်နော်။အဲ့ဗီဒီယိုဖိုင်ပြီးရင်လေဒီအင်တာဗျူးတစ်ခုမှဖြေထားတဲ့ဒီစစ်ကောင်စီကြားထဲမှာပေါ့နော်။ဘယ်လိုမျိုးပြိုကျသွားနိုင်လဲဆိုတဲ့အချက်လက်ကိုသုံးသပ်ထားတဲ့ဟာလေးဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်။အရင်ဆုံးကျွန်တော်တို့ဒီဆရာဆရာမတွေကိုဟောပြောတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့အရင်သွားကြည့်လိုက်အောင်နော်။အောက်ဆုံးကိုမတက်နိုင်ငပိကျော်ငယ်ဒီကျော်ကျော်ပြီးပို့ရင်ပို့မယ်။ရှင်တဲ့ကတိုက်ပွဲဝင်နေတဲ့လူတွေအတွက်။ဟုတ်လား။ဒါစိတ်ကောင်ကနောက်ဆုံးကိုဘာမှမလုပ်တတ်ရင်တချင်းလေးတစ်ပုတ်ဆက်ပြီးတော့အတန်ဖိုင်လေးဗီဒီယိုဖိုင်လေးနဲ့ကြားတဲ့နေရာကလိုင်းရနေပြီးတော့တင်ပြီးတော့ကိုကြီးတို့မကြီးတို့ကိုကိုတို့မမတို့တော်လိုင်းကြီးသူတော်ရဲကောင်းသူရဲကောင်းတို့ညီလေးတို့ညီမလေးတို့လောလောဆယ်တိုက်ပွဲမှာကိုတိုင်တနက်ကင်ဝင်မတိုက်နိုင်ပြီမဲ့ဟောဒီမှာစိတ်ခုံသာဖြစ်စေမဲ့တချင်းလေးကိုကိုတို့မမတို့ရဲရဲမှုကိုအသိမှတ်ပြုပါတယ်ဆိုတော့တချင်းလေးဆက်ပြီးတော့ပို့ပြီးလို့ရတယ်ဒါလုပ်လို့ရတဲ့အလုပ်တွေပဲဟုတ်လားဟုတ်နော်ကိုတိုင်ပါဝင်မှမဟုတ်ဘူးနော်တချင်းနေဆက်ရေးပြီးမှပါနော်ခုံအားဖြစ်အောင်ရေးတာလဲပါဝင်ချင်းတပြုတ်ပါပဲနော်ဖက်စစ်အာဏာရှင်စနစ်ကြာဆုံးသွားပြီဆိုတာနဲ့ကျွန်တော်တို့ပြည်တော်စုကြီးကိုအရှိန်အဟုန်နဲ့ထူထောင်ကြရမယ်တိဆောက်ကြရမယ်။ဟောင်းနှံဆွေးမြေ့နေတဲ့အရာအားလုံးကိုဖယ်ရှားဖို့ဖျက်သိမ်းဖို့အစားထိုးဖို့မဖြစ်မနေကြိုးစားရတယ်။ရရည်ကြည့်နော်။ဟောင်းနှံဆွေးမြေ့နေဆိုတဲ့အရာတွေမှာအဆောက်အုံပြက်တွေလည်းပါတယ်၊လန်ဒရာပြက်တွေလည်းပါတယ်။အရေးကြီးဆုံးကတော့ဇာရိတပြက်သွားတဲ့အရာတွေကိုပြင်ဆင်ဖို့လိုလိမ့်မယ်။ဘာကြောင့်ဇာရိတပြက်သွားလဲဆိုတော့ကိုလည်းကောင်မျိုးရောက်ခဲ့တယ်ဒီကလေးနှစ်ရက်ကဘုံနံကြောင့်ပျက်စီးသွားတဲ့အိမ်တွေလူသူမရှိတော့တဲ့အိမ်တွေမှာအမျိုးမျိုးမသိတဲ့လူတွေပေါ့မူရေးစေဝါသမားတွေလားတကိုးတွေလားဖောက်ထွင်းသူတွေလားမသိရတဲ့လူတွေလားအိမ်အများကြီးဖောက်ပြီးတော့ပျက်စီးတဲ့အချိန်မှာဘယ်လဲပုံထားတယ်ကျွန်တော်ဖြတ်သွားတာအများကြီးတွေ့ကြရဆိုတော့ဒီလိုလူတွေခုချိန်မှာအသက်ရှင်လျက်ကြံနေလေဦးသူတစ်ပါးရဲ့ပျက်စီးကိုအချောင်ရယူနေတဲ့လူတွေအဲ့တော့ဇာရိတာဖလာတွေပျက်စီးသွားခဲ့တာတွေရှိတယ်ဇာတိအပလာတွေပျက်စီးနေတာကိုပြန်လည်တက်မှတ်ပြင်ဆင်ဖို့ငေါတို့မေတို့လူငယ်တွေကကိုယ်တိုင်ဥဆောင်စံနမူနာပြရတယ်ဇာတိအပလာသူများပစ္စည်းကိုကိုတာသူများပစ္စည်းကိုဖျက်ဆီးတာနောက်တစ်ခါလွယ်လင်းတကူသူတစ်ပါးအသက်ကိုတတ်ဖြတ်ရေးတဲ့စိတ်တက်အများဆုံးပြင်ရတယ်ဘာလို့လက်လက်တွေကိုတော့ကြံခဲ့လိမ့်မယ်လွယ်လင်းတကူသူတစ်ပါးအသက်ကိုရံပြုချင်းချောက်ချင်တဲ့စိတ်တွေကြံခဲ့လိမ့်မယ်အဲ့ဒါတကယ်ရေးကြည့်ရနော်လက်လက်တွေအများကြီးကြံခဲ့မယ်လို့ပြောတယ်နော်အဲ့တော့တကယ်မြေပြင်မှာဖြစ်နေတဲ့ပုံစံတိုင်းပါပဲเนาะအခုဆိုရင် PDF တွေရှိတယ် PDF မဟုတ်တဲ့လူမျိုးလက်နက်ကင်ဖွဲ့တွေလည်းရှိတယ်ပေါ့เนาะအဲ့တော့ဒီຢာတွေပုံမှာလေ့ထားဖို့လဲဘူးနေမစပြောတာဖြစ်ပါတယ်เนาะဆက်ပြီးနောက်ထောင်ကြည့်အောင်เนาะဓာရီကိုစတင်တူတောင်တဲ့ကာလမှာတော်တော်တမီတို့ကဦးစားပေးပြီးတိဆောက်မှာတရားဥပဒေစိုးမိုးမှုဆိုတာကိုအမြန်ဆုံးပြန်လည်ရရှိမှာဖြစ်တယ်တရားဥပဒေစိုးမိုးမှာစနစ်တစ်ခုနိုင်ငံတစ်ခုလူမှုဘဝလုံခြုံတဲ့ရပ်ဝန်းတစ်ခုကိုတည်ထောင်နိုင်မှာဖြစ်တယ်အဲ့တော့အလုံးမေတို့ခု၃နှစ်တာတော့တည်းမှာဆုံးရှုံးခဲ့တာတရားသောဥပဒေတွေစိုးမိုးမှုလုံးဝဆုံးရှုံးသွားတာဖြစ်တယ်။တော်လိုင်းရေးဘွဲ့တိုက်နေတယ်ဆိုတာဟာတရားသောဥပဒေတွေကိုစိုးမိုးဖို့အတွက်တိုက်ယူနေကြတာဖြစ်တယ်။အဲတော့ပခုံးမြောင်းတာဝန်တွေဆက်ထမ်းရလိုက်မယ်။ရှေ့မှာပြစ်ဆက်ဆွလွန်သွားတဲ့ဥပဒေပေါင်းတွေအများကြီးပါ။ဘလောက်ထိလက်ရှိ Grenadier ကသူရဲကောင်းလေးတွေရဲရင်တယ်ဆိုတာကိုဖက်တွေ့ပြောပြရမယ်ဆိုရင်ပြီးခဲ့တဲ့၃ရက်ကတွေ့ခဲ့တဲ့လူငယ်လေးတယောက်ပေါ့။ဒီထဲမှာသူ့အမလည်းပါပါရန်ချစ်ချစ်ပေါ်ကအသက်19နှစ်လောက်ပဲရှိဘာဖြစ်လဲဆိုတော့တိုက်ပွဲမှာသူ့ရဲ့ဒီဘက်မျက်လုံးကျွတ်တော့သူသားကြီးတော့ဘာလို့မေတို့လက်သေးလေးစိတ်ရင်တော့မနာဘူးလားတွေးထွက်သွားရင်တော့မနာဘူးလားသူ့မျက်လုံးတစ်လုံးလုံးထွက်သွားရဲဆိုဘယ်တော့နာမလဲစဉ်းစားကြည့်နော်သူ့မျက်လုံးလုံးတစ်လုံးထုတ်လိုက်အနာမချက်သေးဘူးပါတီကပ်ပြီးဝင်တိုက်ဟောလက်တွေ့တွေ့ပြန်ကျန်းနေနော်ကျန်းသူတလူတတိမျိုးတို့တိုင်းသားတွေမှာရှိတယ်အသက်19နှစ်ပဲရှိတယ်စဉ်းစားကြည့်ဟာလေးလေးအရန်လေးစားသူတင်လားဆိုတော့မဟုတ်သူတူမပါပါသေးတယ်သူတူမဆိုတော့သူနဲ့အသက်3နှစ်ပဲငယ်တာပေါ့သူအမငွေတယ်သူတူမတူရင်းနှစ်ယောက်လက်နက်ကင်ပြီးတော့တိုက်ကြဆိုတော့ရဲရင်နဲ့ဒီမျိုးဆက်တွေကဒီပြည်နယ်ကြီးလွတ်လပ်အောင်အသက်ခံတာဘဝပေးပြီးတိုက်နေတဲ့အချိန်မှာအခုဒီအချိန်ဒီမှာပညာသင်ကြားခွင့်ရနေတဲ့ဘောတို့မေတို့ကအပတ်တကုတ်ကြိုးစားပါပညာရေးနော်လေးလာစီဘူးကျိုးပဲမှာအချိန်မဖြုံးပါနဲ့ခွန်အားမဖြုံးပါနဲ့မိမိအတိမှတ်ညံဒီရွယ်ဒီရွယ်မှာစင်ငယ်စင်ငယ်တိုးတက်လာတဲ့အတိမှတ်ညံရဲ့အဖိုးတန်မှုကိုမပြုံးတိပါစေနဲ့ Okay ဒါကတော့ဘိုးကြီးနေမျိုးစင်ကဒီကင်းနီပြည်နယ်မှာဆက်ဆက်မှတွေဟောပြောတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်
โอเคคุณน่าจะจำไม่ผิดเลยก็รอဘိုးရင်ညိုစင်ဟော်ပြောမှုတွေဟာဒီဆက်ကဆက်လူတွေကြားထဲမှာပေါ့နော်ဘယ်လောက်တိတောင်မှထိုးဖောက်မှုဖြစ်နေလဲဆိုတဲ့အကြောင်းအရာနဲ့ဒီဆက်ကဆက်ကြာရှုံးမဲ့အခြေအနေကိုတင်ပြထားတယ်။ interview video လေးပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကြည့်လိုက်အောင်နော်။ကျွန်တော်က live call ထောင်ရှိမှာပဲပြောခဲ့ပြီးမယ်။ဒါတွေကို media တွေကထပ်မံဖော်ပြပေးတဲ့အတွက်ကြောင့်မလို့ဒီ January လဒုတိယပတ်တော်ထဲမှာပဲအစုလိုက်အပြုံလိုက်ထွက်ပြေးတဲ့ဖြစ်စဉ်တွေကျွန်တော်ကြီးနန်းရရှိတယ်။ပြောမှုအဆင့်တတ်မှတ်မှုအဆင့်တွေကိုယ်တိုင်အခြေအနေပြီးတာဒီစစ်ကောင်စီတပ်ဖွဲ့တွေကိုဟုတ်ကဲ့ပါဗျအခုကျွန်တော်လိုင်ကော်မျိုးနီနာတနေဟာနေဒီလိုချင်းတစ်ခုကပြောနေတယ်ပေါ့ကျွန်တော်အဂရဏီပြည်နယ်ကဂရဏီပြည်နယ်ဂျာဂျာကလာအတိုင်းပင်ခံကောင်စီပေါ့နော်အင်းစီခေါ်တာပေါ့ Interim Executive Councilor ရဲ့2023ဒီဇင်ဘာလတော့ဖွဲ့စည်းလိုက်တဲ့ Administrative Committee for Righteous Military Personnel ပေါ့ ACRMP ခေါ်တဲ့ပဲပြောင်းရေးအစီအမံပေါ့စစ်တပ်ထဲကဖက်စစ်တပ်ဖက်စစ်တပ်ထဲကလက်ပါစီပွားကိုမင်းမျိုးနော်ရတဲ့လူတွေအဲအတ္တမမကြည့်မလုတ်ချင်တော့ပဲနဲ့ဓမ္မဖက်ကိုပပြောင်းနေတဲ့လူတွေပူအောင်ဖို့အတွက်ကိုအဲတရားဝင် community အနေနဲ့ဖိတ်ခေါ်စီစဉ်ကြည်ညားထိုင်ခင်းတွေပြုပြင်ပေးဖို့ company ပေါ့အဲဒီ company မှာကျွန်တော်ကညွှန်ကြားမှုဖြစ်ကျွန်တော်ခန့်ထားပါတယ်ဥက္ကဋ္ဌတော့ဟိုဆရာခွန်ပီတူပေါ့နော်အဲကျွန်တော်တို့တွေညီကိုတွေတွဲပြီးတော့ဒီပပြောင်းနေတဲ့အစီအမံကိုတစ်ဖက်ကလုပ်တယ်တစ်ဖက်ကလည်းစစ်စီရင်လဲဆောင်ရွက်တယ်အဲဒီအတွက်ကျွန်တော်ဒီလိုရောက်နေဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဟိုဗပြောင်းတဲ့အစီအစဉ်နဲ့ပတ်သက်ရင်လွိုက်ကောအခြေပြုပဲလားလွိုက်ကောမှာရှိတဲ့တက်တွေတွေ့ပဲလားဟိုတနိုင်ငံလုံးတိုင်းတိုင်းနဲ့လားဘလို့အစီအစဉ်နေအဲလောလောဆယ်ရတော့ဟုတ်ကဲ့မဟုတ်ဘူးလွိုက်ကောတခုတည်းမဟုတ်ဘူးဗျကျွန်တော်ကဂရနီပြည်ကိုအဓိကဦးစားပေးတယ်ပေါ့နော်ဂရနီပြည်ကိုအဓိကဦးစားပေးပြီးတော့ဂရနီပြည်နယ်ထဲမှာရှိနေတဲ့ဖက်စစ်ဂျမ်ဖက်တပ်သားအရာရှိတွေကိုအဓိကဆွဲဆောင်စီရင်ပေးခေါ်တယ်ပန်ကြားတယ်တနိုင်ငံလုံးပေါ့နော်ကျူးစိုးတယ်ပေါ့တွားရောက်ခေါ်ထုတ်တယ်ပေါ့ဒါမှမဟုတ်အဲကျွန်တော်ကွန်မြူနီနေနဲ့နိုင်ငံနေရအတန်ကဝန်တောင်းလို့အဲ့ဒီရပုံစံတွေကိုလည်းအဲကျွန်တော်တို့ရှိကိုချိတ်ဆက်နိုင်ရင်ကျွန်တော်တို့နီးဆက်တဲ့ဂျားကန်တက်တရားတစ်ဆင့်ပေါ့အမကင်ယူတက်မှာနှစ်ဒူလီလို့စတဲ့နောက်စကလည်းနေပြီးတော့တက်ဆင့်နေပြီးတော့ PDF တွေပေါ့အဲ့ဒီရတစ်ဆင့်လည်းကျွန်တော်တို့ကချိတ်ဆက်ပြီးတော့ကျွန်တော်တို့ရှိပြီးဦးပေါင်းလာတဲ့လူတွေဂျူဆုံပေးနေပါတယ်ကျွန်တော်တို့ Granny ပြည်နယ်တခုပဲတော့ဖို့ပေါ့ဘာလို့ဆိုတော့ကျွန်တော်တို့အခုအဲကျွန်တော်ဒူလိုက်ကောထောင်ရှိမှာပြောခဲ့တာလည်းရှိပါတယ်ကျွန်တော်တို့အခုပဲပြောင်းတဲ့အစီအမံဂျူဆုံအခန့်ဂျူဆုံလက်ခံနေဖိတ်ခေါ်နေတယ်ဆိုတာကဦးပေါင်းလာတဲ့လူတွေရဲ့ဒီကိုရရဆိုရင်ကိုကျွန်တော်ကြောပြီးတဲ့နောက်မှာဆင်းရဲစမှုတွေကိုကျူးလွန်ခဲ့ခြင်းမရှိဘူးလို့စစ်စစ်ပေါ်ပေါက်ရင်ကျွန်တော်တို့တော်လိုင်းကြီးလွန်ပြီးတဲ့နောက်မဖြစ်မနေဖွဲ့စည်းမဲ့ဒီ Professional Federal Army အတွက်ပေါ့နော် Federal တပ်မတော် Professional Federal Army ပေါ့နော် Standard Army ပေါ့နော်တော်အတွက်ပြန်လည်ပြီးတော့တာဝန်ထမ်းဆောင်ခြင်းနဲ့ဆိုရင်လက်ရှိအဆင့်ဒီတိုင်းဆက်လက်ထမ်းဆောင်ဝင်ရှိစီရမယ်ဆိုပြီး Green Bee နဲ့ဆိုရကဥပဒေပြန်ဟန်တာရှိပါတယ်အဲ့တော့အဲ့ဒီဥပဒေနဲ့ညီကျွန်တော်တို့ကတနင်္ဂနွေနေ့ကနှမ်းကနေပေါင်းလာတဲ့ပြပြောင်းလာတဲ့လူတွေကိုကျွန်တော်တို့လောလောဆယ်ယာယီနေရာချထားမယ်သူတို့ရဲ့နောက်ခံ background တွေတရားစစ်စစ်မယ်ကျွန်တော်တို့ဒီ nutrition ပြီးတော့သူတို့ရဲ့ဒီစိတ်သက်တွေကိုစတားကောင်းစိတ်သက်တွေကို upgrade လုပ်တင်ပေးမယ်ပြီးရင်ကျွန်တော်တို့ online ပြီးသွားတဲ့နောက်ထပ်မံဖွဲ့စည်းမယ်တက်မတော်အစ်တွက်ကိုဥရေရာရပြင်ဆင်မယ်ဆိုရရည်ချက်ဖြစ်ပါတယ်အဲ့တော့ကိုနေမျိုးစင်ကကုနာလို့ပေါ့နော်မီဒီယာတစ်ဆင့်ပေါ့နော်ဒီ COA ပုံစံထက်ကိုကျွန်တော်တို့တွေ့ရတာလွိုက်ကောထောင်သားမှာတွားပြီးတော့ကိုစီယုံပြောကြတွေ့ရတယ်လေဆိုတော့အဲ့ဒီအခြေအနေလေးလည်းအတွေ့အကြုံတွေရှင်းပြပါအောင် तू อ่ะအဲ့ဒီလွယ်ကောထောင်သားမှာဒီကရင်နီတက်တရားဝိုင်းထားတဲ့သဘောလားဘလို့သဘောမျိုးလဲဗျအဲကျွန်တော်ကဒီလွယ်ကောထောင်တစ်ခုလည်းမဟုတ်သေးဘူးဗျဖေခုံဆက်ကကခွန်ရှိကိုပထမတွားတယ်အဲ့ဒီ DDF လိုပါပေါ့နော်ဆက်ကကခွန်ရှိကိုတွားတယ်တွားပြီးတော့ဆက်ကခွန်ဆိုအမတ်ခနစ်စစ်စီရင်ဖူကဲမှုဌာနချုပ်ပေါ့အဲ့ဒီမှာတွားပြီးပြောတယ်အဲ့ဒီတော့တော့ကျွန်တော်3ချက်4ချက်လောက်ပဲအပြစ်ခံရတယ်ပေါ့နော်ကျွန်တော်နာအောင်နာတစ်ချက်ကြားဒီလိုပဲဒီစကားတိုင်းပဲပြောတာပါပဲကျွန်တော်တို့ကလက်ရှိကျမဖက်စစ်တပ်တွေကစစ်တီတွေကိုဒီလိုမုံရမရှိဘူးပေါ့ဒီလိုပုံစံနဲ့ပြောပြီးတော့နောက်တစ်နေ့မှမှလိုက်ကောထောင်းမှကျွန်တော်ကပြောတာဖြစ်တယ်လိုက်ကောထောင်းကတော့နည်းနည်းပို့ပြီးတော့ခက်ခဲတဲ့အနေအထားရှိရလို့သိရတယ်ဘာကြောင့်လဲဆိုတော့အရန်မျိုးပြထဲမှာတရှိနေတာဖြစ်တယ်ပဝန်းကျင်အင်ဂျင်နဲ့အရန်ထိဆက်နေတာဖြစ်တယ်ပြီးတော့လည်းတော်လိုင်းတက်တီအနေနဲ့တိမ့်ပိုက်ဖို့အတော်လေးကိုချင်းချင်နေရတဲ့နေရာဖြစ်တယ်ဘာလို့ဆိုတော့အကျမ်းဖက်စစ်တပ်တွေကအချင်းထောင်တွေကထောင်သားတွေပေါ့ထောင်သားဆိုမတရားဖမ်းဆီးထားတဲ့အချင်းသူအချင်းသားတွေပေါ့နော်ဟိုအချင်းသူအချင်းသားလို့ကျွန်တော်မသုံးလို့ပေါ့ sorry ပါတစားခံနေပေါ့လောကဘူရစကားပြောရလဲစီကန်ရှိနော်ဟောဆိုမတရားဖမ်းဆီးထားခံမှာတော့အချင်းသားပို့တော့တစားခံနေကိုသူကအဲဒီလူသားတိုင်းလှုပ်ထားပြီးတော့ခုခံစစ်လုပ်နေတာဖြစ်တယ်အဲ့မှာနိုင်ငံကြီးအချင်းသားတွေများတယ်နော်တော့မို့ဒီကနေပဲကျွန်တော်လက်နဲ့ချင်းနေပြီးပြလက်နဲ့နဲ့ပြဖြစ်သူတို့တွေကဖက်စစ်ကြမ်းပဲတက်တွေကလူသားတိုင်းလှုပ်ထားတဲ့အချင်းသူချင်းသားယာပေါင်းတစားခံယာပေါင်းများစွာရဲ့အသက်ကိုကျွန်တော်တို့ငဲ့နေရတော့တော်တော်လေးခက်ခဲတဲ့အနေအထားဖြစ်တယ်ပြီးတော့လေသူတို့နောက်ကိုအတမ်းမဲကြားကြားချိကတ်တယ်လို့အရေးပဲပြီးပြင်သူတို့က79ဘုတ်ပြလောင်ချာတွေကိုဒလောသောဘပစ်ထုတ်တတ်တယ်ကျွန်တော်ကမသွားဖို့တားကြတယ်ဗျအဲမသွားနေပါဘူးနော်ဘုံနဲ့လမ်းပစ်လိမ့်မယ်ဘုံဒီလောင်ချာနဲ့လမ်းပစ်လိမ့်မယ်
ဒါပေမဲ့ကျွန်တော်ကလည်းကျွန်တော်တာဝန်ရရင်နော်လောလောဆယ်ပြီးတော့လည်းဖက်စစ်ချမ်းဖက်တက်တဲ့အခြေအနေတွေကိုကဘာစီးရဲသူတွေတည်တဲ့နိုင်ငံကအစိုးရတွေအကဲဖြတ်နိုင်စီဖို့ရည်ယူတော့ကျွန်တော်တမင်ကဆွန့်ပြီးတော့သွားပြောခဲ့တာဖြစ်တယ်ကျွန်တော်တို့ဘက်ကဥရင်းနဲ့ညီဒီဆောင်ရွက်နေတဲ့အဖွဲ့အစည်းဖြစ်တယ်မေတ္တာရောမေတ္တာဆိုတာနိုင်ငံသားချင်းလူသားချင်းထားရှိတဲ့မေတ္တာရောဥပဒေနဲ့ညီဆောင်တည်တဲ့တစ္ဆာကိုရောကျွန်တော်တော်လိုင်းတက်ဖွဲ့တွေကတံမိုးထားတယ်ဆိုတဲ့အတိကိုသူတို့သိအောင်ရဲ့ပြီးတော့သူတို့တွေကတယ်လီဖုန်းလိုင်းလည်းမမိဒီအင်တာနက်လည်းမရှိတဲ့ပြည်သားမှာဒီကြလားဆိုတော့ပြည်လောကဘာဖြစ်နေသူမသိကြဘူးလက်ရှိတော်လိုင်းရေးရဲ့ဒီတော်လိုင်းရေးအောင်ပွဲအသီးပွင့်နေဘယ်လောက်ထိရှိနေပြီဆိုတော့သိအောင်သူတို့နားနဲ့ဆက်ဆက်ကြအောင်ပြောပြမှရမယ်ဆိုကျွန်တော်ကသွားပြီးတော့လော့စပီကာကြီးနဲ့အနီးကပ်ထိသူတို့ချိန်ပြီးတော့ကျွန်တော်ပြောတာဖြစ်အမေကျွန်တော်မှနီးပညာနည်းနည်းအခက်အခဲရှိနေတော့ကျွန်တော်လော့စပီကာကျိုးနဲ့ကျွန်တော်ရှိနေတဲ့နေရာကတိတ်အဝေးသွားလို့မရဝေးသွားလို့မရတော့ guide 90လောက်တော့တဲ့မှာလော့စပီကာဟိုဘက်တိုက်မှာချိန်တယ်ဒီဘက်တိုက်ကကျွန်တော်ပြောတော့သူကဘာဖြစ်လဲဆိုကျွန်တော်ပြောနေတော့မှာ search fire ပေါ့ကျွန်တော်ပြောတဲ့နေရာကိုလှမ်းရမ်းပစ်ကြည့်တယ်လှမ်းပစ်ကြည့်တော့ရမ်းပစ်တဲ့အကြမ်းနေပြီးတော့ microphone ကနေသင်လော့စပီကာနေထွက်လာတန်ကိုကြည့်ကြည့်ချိန်ချိန်မြတ်သူကကျွန်တော်ရှိတဲ့နေရာကိုရအောင်ပစ်တယ်ပစ်လာတော့ရှစ်ချက်မြောက်လောက်မှာကျွန်တော်ရှိတဲ့တိုက်ကိုလာထိတယ်ကျွန်တော်ရဲ့အောက်ထပ်ကိုကျွန်တော်ပေါ်ထပ်ပြောနေတာဆိုတော့အောက်ထပ်ကနိုင်ငံလာထီပြောကျွန်တော်မန်ဝဲစာလားအုတ်ကျိုးစာလားမသိဘူးဘောနော်ကျွန်တော်ပြောနေတဲ့ဂျိုင်းဆိုကျွန်တော်နှစ်ထင်းကိုလာရိုက်တာတော့ကျွန်တော်တိလိုက်ဟာကျွန်တော်နည်းနည်းတော့သိရှိတော့ဒါပူကနေဖြစ်မသွားဘူးဆိုတော့ကျွန်တော်သွေးမထွက်ဘူးဆိုတာသိတယ်ဒါပေမဲ့မာကျိုးတဲ့အရာတုံချောင်းချောင်းနဲ့ရိုက်လိုက်လို့ဖြစ်တာပေါ့နော်အဲအဲ့ဒါလေးပါပဲဒါပြောစရာရှိတာတော့ကျွန်တော်ဆက်ပြောခဲ့တယ်စပြီးတော့ဝင်သွားခဲ့တဲ့ကျွန်တော်ယုံကြည်ပြီးသားပါကျွန်တော်ဒီအမှန်နဲ့တရားပြည်သူအကျိုးဒီလိုသစ္စာဆောင်တဲ့စက်သားတယောက်ရဲ့လုံဆောင်ချက်ဖြစ်ဖို့ကျွန်တော်လုပ်တာဖြစ်တဲ့တကြောင်လောကဘာလနဲ့ဒီကျွန်တော်ဆော့ရှော့လိမ့်မယ်ဆိုတော့ယုံကြည်ချက်ရဲ့ဒီလိုများမေတ္တာပို့နေလိမ့်မယ်ဆိုတော့ကျွန်တော်ရဲ့ဒီနေ့ခိုင်မာတဲ့ယုံကြည်ချက်ဆိုကျွန်တော်မသေးဘူးလို့ဒီဒါဒီထွေကောထောင်းနဲ့ပတ်သက်လို့ဖြစ်ခဲ့တဲ့ဖြစ်စဉ်ပါပဲ။ဟုတ်ပြီ။ဖေးကိုကိုယုံကြည်တဲ့ယုံကြည်ချက်ကတော့တော်တော်ပြင်းနေနော်။ကိုကြီးကတော့အန်နီရဲ့ရမ်းကြည့်တာပေါ့နော်ကိုကတိုက်ပွဲဖြစ်နေတဲ့အချိန်မှာမှလက်နဲ့ချပါပါညာပြောတာမျိုးလည်းမဟုတ်ဘူးတီးတန့်သွားပြီးအနာကပ်ပြီးတော့တော်တော်လေးကိုဟိုလုံကြုံရေးရတယ်အန်နီရှိတာကိုလောက်ရတဲ့အနေထားမျိုးတွေ့ရတာပေါ့နော်ဆိုတော့ဟိုဆက်လုပ်ဖို့ရရှိလားအန်နီရမ်းကြည့်တော့လေဘလို့စဉ်းစားတာအဲရှိတယ်ဗျလုံပါတယ်ကျွန်တော်တော့တိတ်ပြီးတော့ကောင်းနေထားပါဘာလို့ဆိုတော့ကျွန်တော်လုပ်တဲ့လုပ်ဒီတစ္ဆာနဲ့တရားနဲ့ညီတော့အလုပ်ဖြစ်တဲ့တကြောင်ကျွန်တော်ကိုဒါဒီအနေကင်းလိမ့်မယ်အနေကွင်းလိမ့်မယ်ယုံကြည်တယ်ဒါမှလည်းကံကိုယုံပြီးတော့စုဖို့တော့မနေဘူးပေါ့နော်စသားတတိတော့ရှိပါတယ်ကျွန်တော်အခုသူဖြစ်နိုင်တယ်ဘလောက်ကွာဝေး range ရှိမြေဘလောက်နိုင်ငံထူတာကျွန်တော်ဘလောက်အစပိုင်းမှာဒီလိုတွတ်ချက်မှကျွန်တော်ပြောတာလိုင်းတော့မစွန့်စားပါဘူးဒါကြောင့်လည်းကျွန်တော်အနေကင်းတာဟုတ်ကဲ့အခုတက်ခါပေါ့နော်စူးစားဆောင်ဝဲတစ်ခါမှာဘလို့တုံ့မြန်တာတွေ့ရလဲသူတို့ဘက်ကဟိုသဘောထားဘလို့ရှိရလို့ခံမှန်းရရှိတယ်ဗျာရရှိတချို့ချိန်ဆက်လာရှိတယ်ကျွန်တော်မနေ့ကຫນွေပြီပူလာအမှတ်၄ဆိုကျွန်တော်ပြောလိုက်တဲ့ထဲမှာအဲကျွန်တော်နဲ့ချိန်ဆက်ထားတဲ့ပြည်တော်မီမားပါတယ်နိုင်ငံနေရာအနှံ့ကထွက်ပြီအဲ့ຫນွေပြီပူလာအစီအစဉ်နေတဲ့ဟိုဟာတော်တော်ကောင်းလို့နော်ຫນွေပြီပူလာနံပါတ်၅ရောက်ပြီပေါ့နော်အမှတ်စဉ်၅ရောက်ပြီအထဲမှာလည်းသူအဲ့ဒီချိန်ဆက်ထားတဲ့ဘိုကြီးတွေကြဆုံသွားတဲ့ဘိုကြီးတွေနာမည်နေတကွာပေါ့နော်ရက်ကားဆိုတော့ဘယ်တရင်ကရာထူးဘလောက်ဆိုတော့တီချာပြပြထားတဲ့အစီအစဉ်ပေါ့နော်တော်လေးမိုက်တယ်နော်အဲ့ဒါလည်းကြီးလာတဲ့စပူတွေပေါ့ဘိုမှုကြီးတွေဘိုကြီးတွေပေါ့အဲ့ဆိုတော့ကျွန်တော်ကလိုင်ကောထောင်ရှိမှာပဲပြောခဲ့ပြီးမြင်ဒါတွေကိုမီဒီယာတွေကထပ်မံဖော်ပြပေးတဲ့အတွက်ကြောင့်မလို့တနင်္ဂနွေလုံးကပစစ်တပ်ဖွဲ့ကတသားအရာရှိကြားကြတယ်ကြားကြတော့ဒီဇန်နဝါရီလဒုတိယပတ်တော်တွေမှာပဲအစုလိုက်အပြုံလိုက်ထွက်ပြေးတဲ့ဖြစ်စဉ်တွေကျွန်တော်ကြီးနန်းရရှိတယ်ရရှိတဲ့အကြောင်းကိုလည်းကျွန်တော်မနေ့တော့ YouTube ကတိုက်ရိုက်ထုတ်လွှင့်လာတဲ့ຫນွေပြေးပူလာအမှတ်၄ထဲမှာကိုယ်ပိုင်နံပါတ် PC နံပါတ်အစုအဖွဲ့ဘေးတက်ကဘေးချင်းပြေးရဆိုအကုန်လုံးကျွန်တော်ပြောပြထားတယ်ဆိုတော့တရောင်မှုရဲ့အလိုရှိလာတယ်ကျွန်တော်ချိတ်ဆက်ပြီးထွက်လာရင်လူတွေရှိတယ်သူတို့ကသူတို့ထွက်ပြေးကြရရရှိတယ်အများများတော့တရင်မှုတွေတော့ထွက်ပြေးမှာတော့အောက်ရှိတပ်ဖွဲ့တွေကတော့ပြောကြမှာနော်ဘလော့ပြေးလိုက်ပြီဆိုတော့ထိရောက်မှုတရောင်မှုအများကြီးရှိတယ်လို့ကျွန်တော်ကြားသိရပါတယ်ဟုတ်ကဲ့အခုလက်ရှိအခြေအနေပေါ့နော်လက်ရှိအခြေအနေမှာစစ်ကောင်စီကတော်တော်လေးစီးရအရှုံးနဲ့အကြီးကျယ်ရင်ဆိုင်နေရတဲ့အနေပေါ့နော်အဲ့ဒီအနေထားမှာစစ်တပ်ကအနေကအခုအခြေအနေမှာအခုလိုအခက်အခဲကြက်တဲ့ဖြစ်လာတဲ့အခါပိုပြီးကြောချင်းကတ်သွားနိုင်လားဒါမှမဟုတ်သူတို့စီမှာအကြောက်တရားတွေနဲ့စိုးရိမ်မှုတွေပိုကြီးလာနိုင်လားဘလို့သုံးသက်မိလဲဗျကျွန်တော်ကတော့ engine တစ်ခုရဲ့ combustion ပေါ့နော်ကြက်အားကိုကျွန်တော်ကတွက်ဆပြီးတော့ပြောချင်တယ်ပေါ့သူတို့ဘလောက်ပဲကြောချင်းကီး compress လုပ်တဲ့ကြစ်နေရာကျင်းလာတာပေါ့သူတို့ကျင်းလာနေမှာသူတို့မှာပီစီမှုပေါက်ကွဲမှုပုံမှုမပြားလာအဒီဇယ် engine ဆိုတော့ကြက်အားပြည့်လာတော့သူကွင့်လိမ့်မယ်ဓာတ်စီဆိုရင်တော့မီးပွားလေးတစ်ပွားလို့ကျွန်တော်မြင်လာတော့ဒီ passive jump တက်ခဲ့လက်ရှိနေတာဒီဇယ် engine တော့မဟုတ်ဓာတ်စီ engine ဖြစ်ပါလိမ့်မီးပွားလေးတစ်ခုတော့လိုပါလိမ့်မီးပွားတစ်ခုကလည်းပဲအခုဘာတွေဖြစ်နေလဲဆိုတော့ဟိုဘုံကျုပ်6ယောက်ထဲက4ယောက်ကိုတည်တန်းနဲ့တတတကျွန်းချလိုက်တဲ့အချိန်မှာတော့မိဘကခတ်မဲ့လူကြီးအားလုံးအစင်းသိပြင်သွားပြီလက်ရှိစိုးဝင်းကစောချစ်သူကိုတော့လာယူအောက်ကျုပ်ပြီးယာရုတိုးကအတင်းဆွဲခေါ်ခန့်တဲ့အနေထားပြီးသူတို့ရဲ့ဖွဲ့စည်းပုံတွေပြည့်နေပြီဆိုတော့ဖော်ပြပြီးတဲ့နောက်မိဘတွေမကြခင်ခတ်လာပါလိမ့်မယ်ဒါဆိုကြက်အားအမြင်ဆုံးကလူလူပွဲထက်ပွင့်ထွက်ပြီးတော့ပြည်သူတော်လှန်ရေးအတွက်ကိုအောင်ပွဲအလံနေထူတဲ့အချိန်ရောက်လိမ့်မယ်လို့ကျွန်တော်ယုံကြည်ထားပါတယ်လုံတော့နီးကပ်နေပါ
ဟုတ်ပြီဘိုးကြီးနေမျိုးစင်အဲ့ဒါဆိုရင်အခုလက်ရှိနေထားကစစ်တပ်အနေနဲ့ကဖိလစ်ပိုင်မှာဖြစ်တယ်လို့မျိုးပေါ့နော်ဗိုလ်ချုပ်အဆင့်နေတက်မှာအဆင့်နေရဒီဘက်တော်လိုင်းအင်အားစုတွေနဲ့အဲ့တော့လူလူလှုပ်ရှားမှုနဲ့ပူးပေါင်းတာမျိုးပေါ့နော်အဲ့ဒီလိုအဆင့်ရောဟိုဖြစ်နိုင်ခြေရှိလားတို့အနေနဲ့စုပ်လန်းตาลันเอ่อลันกองยะနိုင်တဲ့အနေအထားတစ်ခုပဲကြံတော့တယ်အဲ့ဒီခင်းချင်းကိုမြတ်တို့ဖန်တီးနေနေမလားဒီခင်းချက်ပါလဲဆိုတော့ဒေါန်ဆန်းစုကြည်နဲ့အစဉ်ပြေခဲ့တဲ့စစ်ဘုတ်ချုပ်ဟောင်းတို့ဘုတ်လက်ရှိစစ်ဘုတ်ချုပ်တွေတည်းကတခုတစ်ယောက်ကိုတို့တင်ပြီးတော့မင်းအွန်လိုင်းတို့ဆိုဝင်တို့အုပ်စုကိုဖယ်ရှားပြီးအရွေးတစ်ခုကိုရွေ့လာဖို့အတန်းကြောင်းဒါတစ်ခုပဲကျွန်တော်မျှော်လင့်တော့တယ်ဒီတစ်ခုပဲတို့တို့ထပ်ပေါက်ရှိတော့တယ်စစ်တပ်ဆိုတော့တစ်ခုပဲကျွန်တော်မျှော်လင့်တော့တယ်ဒီတစ်ခုပဲတို့တို့ထပ်ပေါက်ရှိတော့တယ်စစ်တပ်ဆိုတော့စစ်ပုံစံတော့စဉ်းစားကြမှာပေါ့လေနောက်ဆုံးခံစစ်ကိုပြင်ပြီးရောမိကုံရန်ကုန်ရှိတဲ့လက်နက်တွေအင်အားတွေနဲ့ကျွန်တော်လွတ်လပ်ရေးရာပြီးကာစားပုံစံမျိုးစစ်တပ်ကလှုပ်လာနိုင်လားအဲ့ဒါဆိုရင်ရောပါရီဖြစ်နိုင်တယ်အဲ့ဒါကတော့အိန္ဒိချင်းတရုတ်နိုင်ငံရဲ့သူတို့တွက်ဆထားတဲ့ပထဝီနိုင်ငံကြီးနဲ့သူတို့ရဲ့ပလဲတွေစီမံကိန်းအတွက်ကိုသူတို့ဘယ်လောက်ထိမျှော်မှန်းပြင်ဆင်ထိန်းချုပ်ဖို့ကြိုးစားတယ်လဲဆိုတဲ့ပုံမှန်မူတည်တယ်ဒုတိယကတော့အင်အားကြီးတဲ့ဝတပ်ဖွဲ့အနေနဲ့အဲသူတို့ရဲ့ဒီဖေဖော်ဝါရီ1ရက်နောက်ပိုင်းကိုဘယ်လိုပုံစံနဲ့စီးရင်နိုင်ငံရေးဆက်လက်လှုပ်ရှားသွားမလဲဆိုတဲ့အရေးပေါ်လာမှုတွေ။အဲပြီးတော့ NUG နဲ့ဒီတော်လိုင်းအင်အားစုတွေပေါ်မှာကုလသမဂ္ဂနဲ့ကမ္ဘာဒီဒီမိုကရေစီအစိုးရတွေကဖေဖော်ဝါရီ1ရက်နောက်ပိုင်းမှာဘယ်လိုအကဲဖြတ်မလဲဆိုတဲ့ပေါ်လာမှုတွေပါနေမယ်။သူတို့မှာအင်အားကြီးလက်နက်တွေရှိတိုင်းအပြင်းထန်မိကုံရန်ကုန်ပြန်နိုင်လိမ့်မယ်လို့တော့ကျွန်တော်မထင်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်နဲ့အခုစကားပြောဆက်သွယ်နေရတဲ့အထက်မှာပြောမှုအဆင့်တက်မှုအဆင့်တွေကိုတိုင်းအချင်းနေပြီးတာနဲ့ချိန်သားကိုက်လက်နှချဖို့အားလုံးစီစဉ်ထားပြီးစဉ်းစားထားပြီးဖြစ်လို့ပါ။ Okay. Okay, ဒါတော့ဘွေးနေမျိုးစီပြောသွားတဲ့ဗီဒီယိုပဲဖြစ်ပါတယ်เนาะ။အဲ့တော့ရမ်းပဲကောင်းတယ်เนาะ။အဲ့တော့ February 1ရက်နေ့နောက်ပိုင်းကျရင်ဘာတွေဆက်ဖြစ်မလဲ၊ဘယ်လိုဖြစ်မလဲဆိုတော့တကယ်စိတ်ဝင်စားဖို့ကောင်းတယ်เนาะ။အဲ့တော့ကျွန်တော်သတင်းတွေကိုနားဆွင့်ရင်းနေပါเนาะ။အဲ့တော့ကျွန်တော်သတင်းတွေကိုဆက်လက်ပြီးတော့နားဆွေးနေပါတော့ February 1ရက်နေ့ကျရင်နောက်ပိုင်းကျရင်ဘယ်လိုမျိုးအခင်းအကျင်းတွေတွေ့ရမလဲဆိုတော့ရင်ခုန်စွာနဲ့ကျွန်တော်တို့စောင့်မျှော်ကြည့်ကြအောင်လေနော် Okay ဒီဗီဒီယိုလေးကဒီလောက်ပါပဲအဆုံးထိကြည့်ပေးသွားတဲ့ရောက်ဆိုင်ကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲ God bless you all